နာနဲ့ခင်းမှာကောင်းသောနာနဲ့ခင်းဖြစ်ဖို့အတွက်အရေးကြီးတယ်ပေါ့လူတိုင်းမှာကောင်းသောနာနဲ့ခင်းဖြစ်သလားလို့ဆိုမဖြစ်ဘူးအိယာကလိုးထလာတဲ့အချိန်ကစပြီးတော့နှုတ်ခမ်းကြီးစူးလို့မျက်နှာကြီးအောက်တိုးတိုးနဲ့နေတဲ့ပုဂ္ဂိုလ်ဘယ်လိုလုပ်ကောင်းသောနာနဲ့ခင်းဖြစ်မဖြစ်ဘူးတောကတွေရင်ထဲမှာပူလောင်မှုတွေနဲ့စိုးရိမ်မှုတွေနဲ့နာနဲ့ခင်းတစ်ခုကိုဖြတ်တန်းမဲ့ဆိုရင်ဘယ်လိုလုပ်ကောင်းသောနာနဲ့ခင်းဖြစ်အဲ့တော့ကောင်းသောနာနဲ့ခင်းဖြစ်ဖို့အတွက်စိတ်ချမ်းသာကိုယ်ချမ်းသာနဲ့ကိုယ်ရင်ထဲနှလုံးထဲမှာအပြစ်ကင်းတဲ့သဘာဝတရားတွေဖြစ်အောင်လုပ်နိုင်မှကောင်းသောနာနဲ့ခင်းဆိုတာဖြစ်တယ်။ဟုတ်။လူတွေဆိုတာမနဲ့ဘိုးလင်းလာလို့ရှိရင်နံပါတ်1မလုပ်မယ်ဆိုတာတွေးကြတယ်။အာယုန်တစ်ခုပေါ်မှာတွေးကြတယ်။စိတ်အလုံးလုံးတွေးပြီးရင်မလုပ်လဲပြောကြပြောပြီးရင်မလုပ်လဲကိုယ်ထိလက်ရောက်လုပ်ခံကြ။ဟုတ်ပထမစိတ်ကူးတယ်ဒုတိယနှုတ်ကထုတ်ပြောတယ်တတိယကလှုပ်လို့တယ်ပြောလို့တာကကာယကံဝစီကံမနောကံဆိုတဲ့ထဲမှာမနောကံဆိုတာစတင်ပြီးတော့ဖြစ်လာမနောကံဖြစ်ပြီးရင်ဝစီကံဖြစ်တယ်ဝစီကံဖြစ်ပြီးမနောကာယကံဖြစ်တယ်လို့ကာယကံဝစီကံမနောကံလို့ဆိုတဲ့ဒီကံသုံးပါးနဲ့လှုပ်ရှားဆောင်ရွက်မှုတွေအတွက်ကိုယ့်အတွက်ကောင်းကျိုးချမ်းသာကိုရစေနိုင်တဲ့အလုပ်တွေဖြစ်ပါမှကောင်းသောနာနဲ့ခင်ဖြစ်မယ်အဲ့ဒါလို့မဟုတ်ဘဲနဲ့နာနဲ့ခင်းပြန်သားတဲ့အခါမှာမကောင်းတဲ့စိတ်တွေမကောင်းတဲ့အတွေးတွေမကောင်းတဲ့အပြောတွေမကောင်းတဲ့အလုပ်တွေနဲ့ဖြတ်တန်းသွားပြီဆိုရင်ဒီနာနဲ့ခင်းဟာအယုတ်ဆိုးအကြီးတန်းပြီးကိုယ့်အတွက်အကျိုးမဲ့ဖြစ်စေနိုင်တဲ့နာနဲ့ခင်းကြီးဖြစ်သွားတာပေါ့အဲ့ဒါလိုပဲနေ့လည်ခင်းတို့ညနေခင်းတို့ဆိုတာလေကောင်းသောနေ့လည်ခင်းကောင်းသောညနေခင်းဖြစ်ဖို့လိုအပ်တယ်ပေါ့နိုင်ငံသားတွေအနောက်တိုင်းကလူတွေကနော်အမားတွေကတော့ဒီလိုသတ်မှတ်ပြီးတော့ပြောတာမရှိဘူးနောက်တိုင်းကလူတွေကတူနဲ့တူမိတ်ဆွေတွေမနေ့ပိုင်းမှာတွေ့လို့ရှိရင်နှုတ်ဆက်ကြတယ် good morning လို့နှုတ်ဆက်ကောင်းသောနာနဲ့ခင်ပါတကယ်ကောင်းသောနာနဲ့ခင်ဖြစ်ဖို့ရအတွက်ဤစနစ်ကိုတော့တတ်ဆောင်ကြခေါ်တယ်ဘယ်လိုမှကောင်းသောနာနဲ့ခင်ဖြစ်တယ်အဲ့ဒီမှာတကယ်ကိုကောင်းတဲ့နာနဲ့ခင်ဖြစ်ဖို့အတွက်အခုဒီပုဗ္ဗန္နတုတ်ထဲမှာလာတဲ့ကျင့်စဉ်တွေကိုကျင့်ဖို့စပင်ကလေးကနာနဲ့မိုးတော့အလင်းရောက်လို့အဲ့ရကလိုးထလာတဲ့အချိန်လူတွေဟာအိတ်ဆက်နားနေတဲ့အချိန်မှာဘာတွေဖြစ်တတ်တုံးလို့ဆိုအိမ်မက်မက်တတ်တယ်အဲ့ဒါလို့အိမ်မက်မက်တဲ့အခါမှာကောင်းတဲ့အိမ်မက်ရှိတယ်လို့မကောင်းတဲ့အိမ်မက်တွေလည်းရှိတတ်တယ်အဲ့ဒါလို့အိမ်မက်နဲ့ပတ်သက်ပြီးတော့အကောင်းအဆိုးဆိုတာဘာကိုပြောတာတော့လို့ဆိုအိမ်မက်ထဲမှာကြောက်စရာလန့်စရာကိုမဖြစ်ချင်တဲ့တွေဖြစ်ရတယ်လို့အိမ်မက်ထဲမှာပဲလို့ရှိရင်ဒါမကောင်းတဲ့အိမ်မက်ဒီလိုတတ်မှတ်ကြကောင်းတဲ့အိမ်မက်ဆိုတာကောင်းတဲ့အာယုန်တွေကိုမြင်ပြီးတော့ပဲတဲ့အိမ်မက်မျိုးကောင်းတဲ့အိမ်မက်တချို့အိမ်မက်ဆိုတဲ့နေရာမှာတချို့အိမ်မက်တွေကအကျိုးသက်ရောက်မှုဖြစ်ပေါ်စေတယ်တချို့အိမ်မက်တွေကအကျိုးသက်ရောက်မှုကိုမဖြစ်စေဘူးအိမ်မက်တိုင်းဟာကောင်းကျိုးဆိုးကျိုးဖန်တီးတာမဟုတ်ဘူးကောင်းကျိုးဆိုးကျိုးဖန်တီးနိုင်တဲ့အိမ်မက်ဆိုတာရှိတယ်ပေါ့ပုဗ္ဗန္နမိတ်အနေနဲ့မက်ထာမျိုးတွေအဲ့ဒီလိုပုဗ္ဗန္နမိတ်အနေနဲ့မက်ထာမျိုးကြကောင်းကျိုးဆိုးကျိုးတွေလာတတ်တယ်အဲ့လိုလာတဲ့အခါမှာလူတွေဟာဘာလုပ်ကြတော့ဒေရဆရာစီသွားပြီးရရခြေတာတို့ဘာလို့လုပ်တယ်အဲ့ဒီလိုလုပ်မဲ့အခါရသော်ဘုရားကဒီပုဗ္ဗန္နတုတ်မှာနီလံပေးထားတာလေးကိုမှတ်သားထားတော့တော့အတယ်မှာကိုယ်ရင်ထဲနှလုံးထဲကကောင်းပြီဆိုလို့ရှိရင်ရှင်တဲ့နှလုံးထဲကတန်ဆင်ပြီးတော့ကောင်းတဲ့အတွေးတွေရှိလာပြီကောင်းတဲ့စိတ်ဓာတ်တွေကိန်းဝလာပြီဆိုလို့ရှိရင်အဲ့ဒီကောင်းတဲ့အတွေးတွေကောင်းတဲ့ကုသိုလ်စိတ်ဓာတ်တွေကမကောင်းမှုတွေကိုဖယ်ရှားနိုင်ပါစေဖယ်ရှားနိုင်တဲ့စွမ်းအားရှိတယ်ဆိုတာယုံကြည်ရအဲ့ဒါကြောင့်မို့လို့လူတွေမှာကြုံတွေ့တတ်တာတွေရှိတယ်တခါတလေကျတော့အတိတ်နမိတ်မကောင်းဘူးလို့ဒီလိုပြောလေးရှိတာပဲပေါ့နော်တခါတလေကျတော့မင်္ဂလာမရှိဘူးလို့မင်္ဂလာမရှိတာတွေ့ရတယ်လို့ယောဂလည်းမင်္ဂလာလို့သတ်မှတ်တာတွေကဘုရားကသတ်မှတ်တာပေးတာမဟုတ်ဘူးမြတ်စွာဘုရားသတ်မှတ်တဲ့38ဖြာမင်္ဂလာဆိုတာကောင်းတဲ့အလုပ်တွေနဲ့ပတ်သက်တာတွေရှိတယ်လောကလူတွေကမင်္ဂလာဆိုတာပြည့်ညတ်သွားရဓာတ်သက်ပါဆိုပြီးတော့
ဥပမာခုခေတ်ဆိုလို့ရှိရင်ပိုးများလာဂျာပန်ကိုဖျားသွင်းတန့်ကြတယ်တို့နော်ဒီပန်းသီးကိုလူရင်ပန်းနယ်တို့ဒီလိုဟာမျိုးတွေကလူတွေမှာတွေးတောလာတာမျိုးတွေရှိတယ်။များအောင်မြင်တဲ့အခါကျတော့နေချင်းညာချင်းချင်းကိုဖျားထုတ်တယ်နော်ချမ်းမင်းဆိုင်တယ်တဲ့အကျမ်းအောင်မြင်လို့ဒါတွေကလောကီမင်္ဂလာလို့ခေါ်တယ်။ကောင်းကျိုးချမ်းသာကိုပေးနိုင်တဲ့အနေအထားမရှိဘူး။လူတွေကစိတ်ဖြေတာပဲရှိတယ်။တကယ်ကောင်းကျိုးချမ်းသာပေးနိုင်တာကိုယ့်ရင်ထဲနှလုံးထဲမှာရှိတဲ့သဘာဝတရားကောင်းကျိုးချမ်းသာပေးနိုင်။အဲဒါကြောင့်မို့တကယ်ပေးနိုင်တာမဟုတ်ပေမဲ့လို့လူတွေကယုံကြည်ကြတာပဲ။လောကလူသားတွေကမြန်မာလူမျိုးတွေကြီးယုံကြည်တာမဟုတ်ဘူး။တခြားလူမျိုးတွေလည်းပဲဒီလိုလောကမှာရှိတဲ့မင်္ဂလာတွေကိုယုံဘုရားဘာသာလုပ်ပြီးတော့အဲ့ဒီလိုမင်္ဂလာတွေကိုယုံကြည်တယ်ဆိုလို့ရှိရင်မြတ်စွာဘုရားကဘုရားဘာသာအညံ့စားလို့သတ်မှတ်တယ်ဥပဒကဆိုရင်အညံ့စားဥပဒကဥပတိကမဆိုရင်လည်းအညံ့စားဥပတိကမမင်္ဂလံပစ္စေတိနောကံမင်္ဂလာကိုယုံကြည်တယ်မင်္ဂလာဆိုလောကီမင်္ဂလာကိုပြောတာကြားတာမင်္ဂလာနော်ကောင်းတာကြားရင်မင်္ဂလာရှိတယ်ကောင်းတာမြင်ရင်မင်္ဂလာရှိတယ်ကောင်းတဲ့အနံ့ရရင်မင်္ဂလာရှိတယ်လို့ဒီလိုအမြင်ကြားတဲ့နဲ့ပတ်သက်တဲ့မင်္ဂလာတွေကိုဆွလန်းလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာကံတရားကိုမယုံကြည်ရရောက်တော့ပေါ့အဲ့ဒါကြောင့်မို့ဘုရားဘာသာအစစ်ကကိုလှုပ်တဲ့ကံကိုယ်တဏ္ဍာမှာဖြစ်တဲ့စိတ်ထဲမှာဖြစ်ပေါ်လာတဲ့ကံတရားနှုတ်ကထုတ်ပြောတဲ့ကံတရားကိုယ်ဒီလျောက်လှုပ်တဲ့ကံတရားအဲ့ဒီကံတရားကိုသာလက်ခံယုံကြည်ဖို့လိုအပ်အပေါ်ယံအပြောဆိုလေးတွေနဲ့မင်္ဂလာရှိတယ်မင်္ဂလာမရှိဘူးဆိုတာမျိုးတွေကမယုံကြည်ရဘူးလို့ဒါကြောင့်မို့အဲ့ဒီမင်္ဂလာမရှိဘူးလို့ထင်တဲ့ကိစ္စတွေလောကမှာဖြစ်ပေါ်လာလို့ရှိရင်အဲ့ဒါတွေပပျောက်သွားအောင်မှန်ကန်တဲ့ဤစနစ်နဲ့အခုဒီပဝနာတော့မှာညွှန်ကြားပြီးတော့ပြတာရှိဟောနောက်တစ်ခါတည်းမြန်မာလူမျိုးတွေကငှက်ကိုငှက်ဆိုးလို့သတ်မှတ်တာနားထဲမှာစူးစူးညံညံစူးစူးဝါဝါអော်တဲ့ငှက်တွေကိုငှက်ဆိုးနော်အဲ့ဒီလိုငှက်ဆိုးတယ်နေကြရင်လည်းပဲအတိတ်တမေမကောင်းဘူးလို့လူတွေကယူဆတာဒါတူနဲ့တူယူဆမှုမတူကြဘူးပေါ့တချို့ကငှက်ဆိုတာသူ့ဟာသူអော်ရင်អော်တာပဲလေမြန်မာလူမျိုးတွေကသာချိအိမ်မော်လင်းနာနားတယ်ဆိုရင်ဗမာလူမျိုးတွေတော်တော်ကြောက်ကြအိန္ဒိယနိုင်ငံသွားကြည့်တိုက်ပေါ်မှာလက်ရာကြီးတွေနားနေဘာမှခရီးမဆိုင်ဘူးသူတို့နော်ခရပြေသွားကြည့်ရင်တိုက်တွေပေါ်မှာလင်းနာကြီးတွေနားနေပြီးတော့ဗမာလူမျိုးတွေကယူဆသေးတယ်ဖွတ်တဲ့ရင်မွဲတယ်တဲ့ဘုန်းကြီးတို့တီဟိုနေတော့ကဘုန်းကြီးတို့နေတဲ့အဲ့ဒီအိမ်မှာဘုန်းကြီးเจ้าပြည့်ဝါတဲ့ကမ္ဘာထမ်းပြဖို့သွားနေတဲ့အချိန်ဖွတ်ကြီးတကောင်ကညဆိုရင်အဲ့ဒီအမိုးဝတ်တဲ့အိတ်တွေအမြဲတမ်းပဲမနေ့ကျရင်အဲ့ဘောကဆင်းလာတယ်လူလည်းမကြောက်ဘူးဘယ်သူကမှလည်းသူ့အနေရမပေးဘူးဖွတ်တဲ့လူပွဲလို့ရှိရင်အဲ့ဒီအိတ်ပွဲမှာပေါ့မမွဲဝီချမ်းသာလိုက်တာမှလွန်တယ်နော်သူတို့စီမှာဖွတ်တဲ့လူမွဲတယ်ဆိုတဲ့အယူဆလည်းမရှိဘူးနရနာလို့ဒုက္ခရောက်တယ်ဆိုတဲ့အယူဆလည်းမရှိဘူးအဲ့ဒါကြောင့်မို့လို့ဒါတွေကအယူဆတွေနဲ့ပတ်သက်ပြီးတော့မှန်ကန်ခြင်းမရှိဘူးဆွဲလန်းလို့ရှိရင်စိတ်ဆွဲရင်ဥပါဒံဖြစ်တာပဲရှိအဲ့ဒါမျိုးဥပါဒံဖြစ်လာလို့ရှိရင်ပျောက်ကင်းဖို့ဆိုတဲ့အားတစ်ခုကမှန်ကန်တဲ့နီလန်းတစ်ခုကိုခုဒီမှာပြထားတာရှိအားလုံးဒီဂါထာကိုကြားလဲကြားဖို့ကြတယ်နားလဲနားဖို့ကြတယ်တန်ဃာတွေရွတ်ထားလဲကြားဖို့ကြလိမ့်မယ်နော်အဲ့ဒီအဓိပ္ပာယ်ကိုပတ်သားကြဖို့ဟောနည်းနည်းမိုးတော့အလင်းရောက်လာလို့ကိုယ်စိတ်ထဲမှာအိမ်မကောင်းတာမက်ပြီးဆိုလို့ရှိရင်ဘာလုပ်မလဲဖျားကိုရှ िख ိုးလို့ဖျားကိုအာယုပြုတ်ပြီးတဲ့အခါယန္တုန်ိမိတ်တံအဝမင်္ဂလင်းစယောသမနာဘောပကုဏတတတ္တောပါပက္ခဟောဒုတုပိနအာဂန္တံဗုဒ္ဓ ानु ဘာဝေနဝိတံတမိန်တုတရားကိုအာယုပြုတ်ပြီးတဲ့အခါဓမ္မာ ानु ဘာဝေနဝိတံတမိန်တုတန်ခါကုံကိုအာယုပြုတ်ပြီးတန်ခါ ानु ဘာဝေနဝိတံတမိန်တုဆိုတဲ့ဟောဒီဂါထာလေးကိုရွတ်ပတ်ပြီးတော့စိတ်ထဲမှာနှလုံးသွင်းလိုက်လို့ကုသိုလ်တွေဖြစ်ပေါ်လာလို့ရှိရင်ခုနကပြောတဲ့အရာတွေအကုန်လုံးကခြေပြောက်တယ်လို့ဒီလိုပြောတာနော်ဘယ်လိုလုပ်ပြီးတော့ခြေဖြောက်တာတော့ဆိုရင်ထဲနှလုံးထဲမှာမကြည်မလင်ဖြစ်တဲ့အရာတွေဟာဖရာတရားသံဃာကိုအာယုံပြုလိုက်တာနဲ့ကုသိုလ်တွေရသွားပြီးရင်ထဲနှလုံးထဲမှာကြည်လင်ရှင်ပြသွားတာအဲ့ဒီသဘောနဲ့နော်ပြောက်တာကိုဆုံးလို့ဒါကြောင့်မို့လို့
ဒုံနိမိတ်တာဆိုတာမကောင်းတဲ့သမိတ်တွေအဝမင်္ဂလာမရှိတဲ့အရာတွေယောစာဖနာဘောတကုဏတတာတော်နားထောင်ရတာနော်မနှစ်သက်စရာကောင်းတဲ့ငှက်ရဲ့အပန်းလေးငှက်ဆိုးရဲ့အပန်းလေးပါပက်ခေါ်ဟောမကောင်းတဲ့ဂျိုစီဇာတာစတာခန္တမာရီထုတ်တုပိနံအဂတံနှစ်သက်စရာမကောင်းတဲ့အိမ်မက်ဆိုးတွေအဲ့ဒီမကောင်းမှုလို့လူတွေရဲ့စိတ်ထဲမှာမနှံ့လို့မကောင်းမှုဆိုတဲ့အရာတွေအလုံးဟာမြတ်စွာဘုရားကိုအာယုံပြုပြီးတော့ရလိုက်တဲ့ကုသိုလ်ရဲ့စွမ်းအားနဲ့အလုံးကြည်ပြောက်သွားပါစေလို့ဒီလိုဆိုတာနော်အဲ့တော့ဘုရားကိုအာယုံပြုလိုက်လို့ရှိရင်ဘုရားကိုအာယုံပြုလိုက်လို့ရလိုက်တဲ့ကုသိုလ်မှာဗုဒ္ဓတပူဇံမဟာတေသဝန္တောဆိုတဲ့အတိုင်းစွမ်းအားတတ္တိတွေပြည့်ဘုရားကိုအာယုံပြုကြည့်အာယုံပြုလိုက်လို့စိတ်ထဲမှာကြည်နူးပြီးတော့ဘုရားကုံတွေထဲမှာစိတ်ထဲမှာကြည်နူးလာပြီဆိုလို့ရှိရင်အဲ့ဒီကုသိုလ်ကအခုပြောခဲ့တဲ့မကောင်းတဲ့အရာတွေကိုအလိုမရှိတဲ့အရာတွေဘုဒ္ဓနာမှာမဖြစ်အောင်ကာဝယ်ဆောက်ရှောက်ပြီးသားဖြစ်ပါတယ်မှန်ကန်တဲ့လီလန်းနဲ့ပြောတာဒီတိုင်းလုပ်လို့ရှိရင်ဆိုလိုတာကရေရာခြေပြီးသားဖြစ်တယ်လို့ဒီလိုပြောတာနော်အဲ့တော့ရေရာခြေတယ်နဲ့သူတွေကရသောအဖြစ်ဘုရားဘာသာတွေဗေဒင်တရားရေရာခြေခိုင်းလေဖယားနဲ့ပတ်သက်တာတွေပြောရေရာခြေတယ်ဆိုတဲ့လုပ်ငန်းကဗမာလူမျိုးတွေသာလုပ်တာမဟုတ်ဘူးတခြားနိုင်ငံတွေမှာလည်းပဲရှိတယ်ကိုယုံကြည်ရလုပ်ကြဥပမာမဲ့ဆိုပါစို့ထမင်းစားနေတော့စပွဲမှာထိုင်းနေရင်ကနေပြီးတော့စားဘူးလေးကိုဒီဘက်ပေးလိုက်စားပါလို့စားဘူးလေးကမ်းလိုက်စားပါလို့မမီလို့လှမ်းတောင်းတယ်တစ်ဖက်ကအဲ့ဒါလှမ်းတောင်းတာကိုပေးလိုက်တဲ့အချိန်မှာစားလေးဖိတ်သွားလို့ရှိရင်ဒါကံမကောင်းမှုလို့ယူဆနော်ကံမကောင်းမှုလို့ယူဆအဲ့ဒါကိုဘလို့ရေရာဖြေရအောင်ဆိုစားလေးကိုအနည်းငယ်ယူပြီးတော့ပခုံးကိုကြော်ပြီးတော့ဟိုဘက်ကိုလှမ်းပြီးတော့ပက်လိုက်ရတယ်အဲ့လိုပက်လိုက်လို့ရှိရင်ရေရာကြေးတယ်သဘာဝတံပြတ်ကိုယ်ကိုစဉ်းစားကြည့်ပြီစားဖိတ်တဲ့ပြင်နောက်ထပ်ပြန်ပြီးတော့ပက်တော့စားကုန်တာပဲရှင်မပေါ့အခုကအဲ့လိုမျိုးမဟုတ်ဘူးနော်ဘုရားကိုအာယုပြုလိုက်တယ်ဘုရားရှိခိုးလိုက်တယ်ဘုရားရှိခိုးလိုက်ရင်စိတ်ထဲမှာကြည်နူးတယ်ဝမ်းသာတယ်ကုသိုလ်တွေရအဲ့ဒီရတဲ့ကုသိုလ်ရဲ့စွမ်းအားနဲ့ခုနစိတ်ထဲမှာမကြည်မလင်ဖြစ်နေတာအိမ်မက်ဆိုးတွေလို့ကံမကောင်းမှုလို့ရိုးမကောင်းမှုလို့ဆိုတာတွေဟာပျောက်မသွားဘူးလားပျောက်သွားနိုင်ရဲ့ဒါကြောင့်ဗေဒဆရာတော်မေးစရာမလိုဘူးတန်တဲ့မိုးတော့အလင်းရောက်တဲ့အချိန်လေးမှာဘုရားကိုအာယုပြုပြီးတော့ဒီကာထာလေးနဲ့နှလုံးသွင်းပြီးရွတ်ဆိုလိုက်မယ်ဆိုလို့ရှိရင်ကောင်းကျိုးချမ်းသာတွေရနိုင်ပါတယ်လို့ဟောဒီသုံးကာထာနဲ့ဒီလိုအဓိပ္ပာယ်ရှိတာနော်ဒုံနိမိတ်တာဆိုမကောင်းတဲ့သမိတ်တွေအဝမင်္ဂလာဆိုမင်္ဂလာမရှိတဲ့အရာတွေယောစာမနာဘောတကုဏတတတော်ဆိုညနိုးစရာနှစ်သက်စရာမကောင်းတဲ့ငှက်ဆိုးရဲ့အပန်းတွေပါပက်ခေါ်ချိုဆိုးတွေတုတ်တုပိနံအဂတံစိတ်ထဲမှာမကြည်မလင်ဖြစ်စေတတ်တဲ့မကောင်းတဲ့အိမ်မက်ဆိုးတွေမှာမြတ်စွာဘုရားကိုအာယုံပြုပြီးတော့ဖြစ်ပေါ်လာတဲ့ကုသိုလ်ရဲ့စွမ်းအားနဲ့ပျောက်ကွယ်သွားပါတယ်လို့ဒီလိုပြောတာနော်အဲ့ဒီနောက်ဒီဒါကနီးတစ်ခုပြောတာဒီတနည်းနဲ့လည်းပဲကောင်းတဲ့နတ်တဲ့ခင်းတစ်ခုဖြစ်ပေါ်လာစေတိုင်းပဲပေါ့ဘုရားကိုအာယုံပြုခြင်းဖြင့်ကုသိုလ်တွေရလာတဲ့အတွက်ကြောင့်ကိုယ့်အတွက်မှဒါကောင်းသောနတ်တဲ့ခင်းပဲအဲ့ရထလိုက်တာနဲ့ကောင်းသောနတ်တဲ့ခင်းဒီလိုဖြစ်သွားတယ်လို့ဒီလိုဆိုလို့တနေ့တာလုံးမှာအလုပ်တွေလုပ်ရမယ်အိမ်ပြင်ထွက်ရမယ်လုပ်ငန်းကိုင်တာတွေသွားရမယ်လုပ်ရမယ်သွားတဲ့အခါကျတော့အန္တရာယ်ဆိုတာကြုံတတ်တယ် accident နဲ့ပြောကြတာမမျှော်လင့်ပဲနဲ့ဖြစ်တာကို accident လို့ခေါ်အဲ့တော့အန္တရာယ်ဆိုတာတွေကိုကြုံတတ်တော့ဒီအန္တရာယ်တွေမကြုံကြရအောင်မလုပ်ဖို့လိုအပ်တယ်လေဆိုတာမှန်ကန်တဲ့နည်းတစ်ခုနဲ့အန္တရာယ်တွေကိုမကြုံမှုဖရာအတွက်ဟောဒီဒုတိယတတိယမြောက်စတုထမြောက်ဂါထာလေးကပြောတော့ဆိုတပ္ပိဗုဒ္ဓဗလပတ္တပစ္စေကံနိသယံပလံအရဟန္တာနိသဒေစေနရက္ခံပတ္တာပိသဗ္ဗတောရက္ခဆိုတာအဆောင်အရှောက်အကာအကွယ်တစ်ခုလုပ်လိုက်
ဒါကြောင့်မလို့ပြောကြတယ်ခေးသွားလို့ရှိရင်တန်ဖို့တွေရွတ်သွားတယ်ဆိုတန်ဖို့တွေဆိုဘုရားရှိခိုးတာပဲဘုရားကိုအာယုံပြုပြီးတော့ရှိခိုးတာဒါလည်းဘုရားကိုအာယုံပြုလိုက်တဲ့ပြင်ကိုယ်စိတ်ထဲမှာကုသိုလ်တွေဖြစ်ပါအဲ့ဒီကုသိုလ်ကကာဝယ်ဆောင်ရှောက်တယ်လို့ဆိုလိုတာကုသိုလ်ရအောင်လုပ်ဖို့တော့လိုအပ်တယ်ပေါ့ဘုရားကိုအာယုံပြုဖို့လိုအပ်တယ်အခုကြည့်ဒီကာထာလေးရဲ့အဓိပ္ပာယ်ကဘလောက်ကောင်းလို့ဆိုရက္ခံဗန္နာမိသဗ္ဗကောအရက်ခတ်သိမ်းကနေပြီးတော့ကိုယ့်အတွက်အကာအကွယ်ဖြစ်အောင်အဆောင်ရှောက်ကိုလုပ်ပါတယ်တဲ့။ဘာနဲ့အဆောင်ရှောက်ကိုလုပ်တာလို့ဆိုပပ္ပိဗုဒ္ဓဖလပ္ပတာ။ဖရာတွေဆိုတာစွမ်းအားအမတန်မှကြီးတယ်။ကာယဗလညာနာဗလဆိုတာလို့စွမ်းအားကြီးတယ်။ဖရာမှန်တယ်များစွမ်းအားတွေအမတန်ကြီးတယ်။အဲ့ဒီဖရာတွေရဲ့စွမ်းအားကိုအသုံးပြုပြီးတော့ဟုတ်လားအန္တရာယ်ကင်းမှုကိုစောင့်ရှောက်မှုကာကွယ်မှုကိုစီမံပါတယ်လို့ဒီလိုပြောတယ်ဆိုလိုတာကမြတ်စွာဘုရားရဲ့ဂုဏ်ကိုချီးကျူးလိုက်တာပဲအဘိဗုဒ္ဓဗလပတ္တာဆိုဘုရားရှင်တွေအားလုံးဟာကာယဗလညာနာဗလဆိုတဲ့စွမ်းအားတွေကိုရရှိထားတာဖြစ်ပါတယ်အဲ့ဒီဘုရားရဲ့စွမ်းအားတွေနဲ့ကျွန်ုပ်အကာအကွယ်လုပ်ပါတယ်ဒါလည်းအမှန်တမ်းမှန်ကန်တဲ့ဤစနစ်နဲ့လုပ်တာဖြစ်တယ်နော်ပိစိကံနဲ့စရံပလံဖရာတွေမှာကဘူးပိစိကဘုရားအရှင်မြတ်တွေလည်းစွမ်းအားတွေရှိအဲ့ဒီစွမ်းအားတွေနဲ့ကာကွယ်လုပ်ပါအရဟန္တာနင်းစပြေစိနာဉာဏ်နာပုဂ္ဂိုလ်ရဲ့အရှိန်အဝါတွေလည်းရှိအဲ့ဒီအရှိန်အဝါတွေကိုပုံချပြီးတော့ဟုတ်လားကိုယ့်အတွက်အကာအကွယ်ဖြစ်စေပါတယ်လို့ဒီလိုပြောတာအဲ့တော့ဖရာကိုချီးမွမ်းပြီးတော့ဖရာရဲ့စွမ်းအားတွေရင်ထဲရောက်အောင်လုပ်တယ်တရားရဲ့စွမ်းအားဒီပိစိကဘုရားရဲ့စွမ်းအားတွေရင်ထဲရောက်အောင်လုပ်တယ်ဉာဏ်နာပုဂ္ဂိုလ်မြတ်တွေရဲ့စွမ်းအားဒါအာယုံပြုဖို့တော့လိုအပ်တာပေါ့နော်လောကမှာပွင့်သွားတဲ့ဘုရားတွေအများကြီးရှိအဲ့ဒီပွင့်သွားတဲ့ဘုရားတွေကိုစိတ်ထဲကအာယုံပြုလိုက်ပြုပြီးတော့အဲ့ဒီဘုရားတွေအားလုံးမှာစွမ်းအားကြီးမားတော်မူကြတယ်တခါပိစိကဘုရားတွေပွင့်သွားကြတာလဲတာမဟုတ်ဘူးအဲ့ဒီပိစိကဘုရားတွေရဲ့စွမ်းအားလည်းမနမကြီးမားတယ်လောကမှာယဟန္တာပုဂ္ဂိုလ်တွေဆိုတာရှိတယ်ယဟန္တာပုဂ္ဂိုလ်တွေမှာလည်းစွမ်းအားအမတမကြီးတယ်အဲ့ဒီအရှင်မြတ်တွေရဲ့စွမ်းအားဟာကျွန်ုပ်တို့အဆောင်ရှောက်ဖြစ်ပါစေဒါအမတန်ကောင်းတဲ့အတိတ်ပဲဘုရားတရားတန်ခါကိုကိုယ်ကတတိယပြီးတော့စောင့်ရှောက်လုပ်တဲ့အတိတ်ပုံမျိုးဖြစ်တယ်ပေါ့အဲ့တော့နာနဲ့ခင်းမှာအိမ်ပြင်ထွက်အလုပ်လုပ်ခီးသွားအလုပ်လုပ်တဲ့အခါဒီလိုအကာအကွယ်စောင့်ရှောက်ကလေးနဲ့လုပ်သွားဖို့အတွက်ပုဗ္ဗနာတုတ်ထဲမှာဒါကိုလည်းထည့်သွင်းပြီးတော့ရေးသားထားကြဒါကနံပါတ်4ကနောက်တစ်ခါနံပါတ်5နံပါတ်6နံပါတ်9အဲ့ဒီကာထာသုံးပုဒ်ကယရဏခုတ်မှာပါပြီးတာသစ္စာဆိုလောကမှာသစ္စာဟာအစွမ်းတကူအမတမထက်လူတွေကသစ္စာဆိုတာအမတမနဲကြတကယ်ကိုယ့်အကိုသစ္စာဆုံးပြီးတော့ကိုလိုချင်တဲ့အရာတစ်ခုကိုတောင်းလို့ရှိရင်သစ္စာရဲ့စွမ်းအားဟာရှိတယ်မယုံရင်တော့လုပ်ကြည့်ပေါ့နော်တခါတည်းနဲ့တော့ရကြမှာရမှာပေါ့ဘာဖြစ်လို့လဲဆိုတော့သစ္စာတကားဆိုတာမှန်ကန်မှုလဲလိုအပ်တယ်မှန်ကန်ကန်လဲဆိုရမယ်စိတ်စွမ်းအားတွေအလုံးအသုံးချပြီးတော့လုပ်ဖို့လိုအပ်တယ်အဲ့ဒီမှာသစ္စာဆိုပုံဆိုနည်းကသစ္စာဆိုတာမှန်တာကိုပြောတာကိုယ့်ဘာကိုယ်လည်းသစ္စာဆိုလို့ရတယ်ကိုယ့်ဘာကိုယ်ဆိုရင်အမှားရှိခြင်းရှိနေမယ်ဒါကြောင့်မို့ယရဏသုံးပါးနဲ့ပတ်သက်တဲ့သစ္စာဆိုပုံကိုယရဏတုတ်ကနေယူပြီးတော့နတ်နဲ့ခင်းမှာသစ္စာဆိုနိုင်အောင်လို့ဒီခါရလေးတွေဒီမှာထည့်သွင်းထားဒါမှနဲ့မိုးတော့အိယာကထလာလို့ရှိရင်လောက်ရမယ့်အလုပ်ကလေးတွေပဲနော်အလုပ်သွားပြီတခုလုပ်ငန်းကင်တာတွေလုပ်ပြီးဆိုလို့ရှိရင်အခုလိုသစ္စာလေးဆိုဖို့လို့သစ္စာဆိုတာကိုယ့်အတွက်တည်းမဟုတ်ဘူးကိုယ့်ရဲ့ပတ်ဝန်းကျင်အတွက်အကုန်ပါရှိလေယံကိစီဝိတံဣဒဝါခုရံဝါတကေတုဝါယံရတနံပဏိတံနာနောတမံအဋ္ဌိတထာဂတေနဣရံပိဗုဒ္ဓေရတနံပဏိတံဣတေနသစ္စေနတောတိဟောတုဣဒံပိဓမ္မေရတနံပဏိတံဣတေနသစ္စေနတောတိဟောတုဣဒံပိတံဃေရတနံပဏိတံဣတေနသစ္စေနတောတိဟောတုဘုရားတရားတန်ခါနဲ့ပတ်သက်ပြီးသစ္စာဆိုပုံလေးကိုကြည့်ဗမာလိုအဓိပ္ပာယ်ကလည်းရှင်းရှင်းပဲယံကေစီဝိတံဣဒဝါဥရံတက္ခေတုဝါယံရတနံပဏိတံဒီလိုဆိုလို့
အဲ့တော့ယံကိစီဝိတ္တလောကမှာနှစ်သက်เสียကောင်းလာတဲ့ပစ္စည်းဥစ္စာတွေဒီလူပြေမှာရှိတဲ့ဟာရောတခြားလောကမှာရှိတဲ့အရာတွေရောနော်နတ်ပြည်တွေမှာရှိတဲ့အရာတွေရောလောကမှာယရနာတွေဟာကဘာမှာရှိတယ်ယံကိစီရှိသမျှယရနာတွေအားလုံးအနှစ်သာရယရနာတွေအားလုံးနာနောသမံအဋ္ဌိတထကတိနာရသော်ဘုရားဆိုတဲ့ယရနာနဲ့တူတဲ့ယရနာလောကမှာရှိပါဘူးလူတွေပိုင်ဆိုင်ကြတဲ့စိတ်ပဲဖြစ်ဖြစ်ရွှေပဲဖြစ်ဖြစ်ငွေပဲဖြစ်ဖြစ်နော်ကြောက်တံပရမများတွေပဲဖြစ်ဖြစ်အဲ့ဒီယရနာတွေမြောင်များစွာရှိကမ္ဘာမှာရှိတဲ့ဒီယရနာတွေရဲ့တန်ဖိုးဟာရသော်ဘုရားတည်းဟူသောယရနာကိုမမှီပါဘူးလို့ဒီလိုဆိုလိုတာအဲ့ဒါဟာမှန်ကန်သောစကားတစ်ခုဖြစ်တယ်နာနောသမံအဋ္ဌိတထာဂတိနာဣဒံပိဗုဒ္ဓေရတနံလောကမှာရှိတဲ့ယရနာတွေတဲ့ပို့ပြီးတော့ထူးမြတ်တဲ့ယရနာနှစ်သက်เสียကောင်းတဲ့သီလသမာဓိပညာဆိုတဲ့ဒီထူးခြားတဲ့တန်ဖိုးရှိလာတဲ့တရားတွေမြတ်စွာဘုရားတဏ္ဍာမှာရှိတယ်တရားမှာရှိတယ်တန်ခါမှာရှိတယ်အဲ့ဒီမှန်သောစကားကိုဆိုရတော့ကြောင့်တတ္တဝါတွေချမ်းသာကြပါစေဒါမေတ္သစ္စာဆိုပြီးတော့မေတ္တာပွားတဲ့ဤပဲအဲ့တော့နည်းနည်းမိုးတော့လေးရောက်တဲ့အခါကျတော့ကိုယ့်အတွက်တမကဘူးအများတတ္တဝါတွေအတွက်ပါသစ္စာဆိုပြီးတော့မေတ္တာပွားတာအလွန်ကောင်းတဲ့အလုပ်တစ်ခုပဲပေါ့နော်အဲ့တော့အလွန်ကောင်းတဲ့တစ်ခုကမှန်မှန်ကန်ကန်လုပ်သွားမယ်ဆိုလို့ရှိရင်ကောင်းကျိုးချမ်းသာတွေရတယ်ဒါနည်းနည်းပိုင်းမှာဒီလိုလုပ်ဖို့အတွက်ရှေးဆရာတော်ကြီးတွေကထိုးပါဠိတော်တွေကနေထုံးလုပ်ပြီးတော့ဒီလိုရေးသားခဲ့ကြတယ်ဖြစ်တယ်ဟောဒါကြောင့်မလို့နေစဉ်နဲ့ပြကောင်းကျိုးချမ်းသာတွေကိုလိုချင်တယ်တနေ့တာဖြတ်တန်းတဲ့အခါမှာနာနေပိုင်းမှာကောင်းကျိုးချမ်းသာတွေရတယ်နေ့လယ်ပိုင်းမှာကောင်းကျိုးချမ်းသာတွေရတယ်ညနေပိုင်းမှာကောင်းကျိုးချမ်းသာတွေရတယ်ဆိုဒီဟာကိုလိုက်တာချနောက်တစ်ခုစိတ်ရဲ့ဆန္ဒဆိုတာအဲ့ဒါမှကြီးမားတယ်လူတွေကအမတ်တမဲ့နေလို့ဆန္ဒဆိုတာကြီးမားတယ်ဆိုတာလူတွေကမသိဘူးရှိလေတရားနာခြင်းနဲ့ဆန္ဒရှိတော့ဒီထိရောက်တော့နော်နာတဲ့နဲ့ဆန္ဒမရှိဘူးဆိုရောက်ပါမလားရောက်ဘူးအဲ့ဒါဆန္ဒကပို့တယ်လို့ခေါ်နော်ဆန္ဒမရှိတဲ့လူကအိမ်မှာပဲနေမယ်နေဆန္ဒရှိတော့လူကဘလောက်ဝေတရားဝဲဆိုရောက်လာဘာလို့လဲဆိုဆန္ဒရဲ့ဆောင်းဆောင်မှုလို့ခေါ်အဲ့တော့ဆန္ဒရဲ့ကြီးမားမှုဟာအစွမ်းဆောင်နိုင်မှုကကောက်ချီဒီရာသာကြီးတာမဟုတ်ဘူးတခြားကိစ္စတွေလည်းဆန္ဒဆိုတာကြီးအဲ့ဒါကြောင့်မလို့ဆန္ဒကိုအဓိပတိပစ္စယောလို့မြတ်စွာဘုရားကဆန္ဒအဓိပတိဆိုအဓိပတိထဲမှာဟောထားတာရှိတယ်နောက်ပြီးတော့သန္တိတိပဆန္ဒဟာစွမ်းဆောင်နိုင်တဲ့တကူရဲ့တကူပြီးစီးအောင်မြင်မှုရဲ့အကြောင်းတရားလို့ဒီလိုဟောထားတာရှိအဲ့ဒါကြောင့်မို့လို့စိတ်ဆန္ဒဆိုတာအလွန်ကြီးမားတယ်ဒီတစ်ခုတည်းကြီးမားတာမဟုတ်ဘူးစိတ်ဆန္ဒရှိပြီဆိုလို့ရှိရင်ကိုလုံးချင်တာတွေကဖြစ်လာတတ်တယ်ပေါ့ဒါကြောင့်မို့လို့ဆန္ဒပြုတဲ့အနေနဲ့မလုပ်ရမယ်လို့ခါရလေးသမုတ်ကိုထားပြတာဘဝတုသဗ္ဗမင်္ဂလံရခန္တုသဗ္ဗဒေဝတာသဗ္ဗဗုဒ္ဓနုဘဝေနရာတုခိဘဝန္တုတေကြည့်ဆန္ဒပြုတယ်ကိုနည်းနည်းမိုးတော့အလင်းရောက်လို့အိယာထားလိုက်ရင်ဆန္ဒပြုလိုက်ဘယ်လိုဆန္ဒပြုလဲဘဝတုသဗ္ဗမင်္ဂလံမင်္ဂလာအပေါင်းနဲ့ခံကြောင်းပြည့်စုံပါစေ။ကောင်းမြတ်တဲ့ပင်္ဂလာတွေကျွန်တော်တဏ္ဍာမှာဖြစ်ပါစေ။အများတ attva တွေမှာလည်းပဲဖြစ်ပါစေ။ဘလောက်ကောင်းတဲ့ဆန္ဒနော်သူများကိုနှိပ်စက်ဖို့ပါလာပြီထဲမှာအလုံးမမြတ်တဲ့စိတ်ဓာတ်လည်းခေါ်တယ်နော်။မင်္ဂလာနဲ့ပြည့်စုံပါစေ။ရခန္တုသဗ္ဗဒေဝတာနတ်တွေကအလုံးကိုစောင့်ရှောက်ပါစေ။ဒါလည်းကောင်းတဲ့ဆန္ဒပဲ။သူစောင့်တာမစောင့်တာကိုယ်နဲ့မဆိုင်ဘူး။ကိုကစောင့်ပါစေလို့ဒီလိုပြောတာဟုတ်ကဲ့ဒါကိုပြောမယ်ဆိုရင်နတ်အားကိုးတာလားလို့ဆိုမဟုတ်ဘူးနတ်အားကိုးလို့ပြောတာမဟုတ်ဘူးနတ်တွေကလည်းလောကကိုစောင့်ရှောက်တာတွေရှိတယ်ပေါ့အဲ့ဒါလို့စောင့်ရှောက်တာတွေရှိလို့နတ်တွေကအမှတ်တမဲ့မနေပဲနဲ့စောင့်ရှောက်ကြပါဆိုနတ်ကသာစောင့်ရှောက်တာလားဆိုလူချင်းရောမစောင့်ရှောက်ဘူးလားစောင့်ရှောက်တယ်လေအိမ်သားမှာလူတွေမှားသွားတာအိမ်ကိုကြည့်လိုက်စမ်းပါဆိုကြည့်မပေးဘူးလားဆိုင်လေးကြည့်လိုက်စမ်းပါဆိုဒါစောင့်ရှောက်ပေးတယ်လို့ခေါ်တာပဲ
ကြောင်းကိစ္စရှိလို့ရှင်သတင်းပို့ပေးတယ်ဒါဆောင်းလျှောက်တယ်လို့ခေါ်တာပဲအဲ့တော့လူချင်းလည်းမေတ္တာရှိရင်စောင့်လားမေတ္တာမရှိရင်ဒီတိုင်းကြည့်နေမှာပဲနတ်တွေကိုလည်းပဲကိုကမေတ္တာရှိအောင်မေတ္တာပွားပြီးတော့ထားရင်နတ်တွေရဲ့ဆောင်းလျှောက်မှုရောမခံရဘူးလားဒါကလောကရဲ့သဘာဝပဲနော်ကိုနဲ့ခင်မင်နဲ့မေတ္တာရှိတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ကိုကိစ္စကိုလာလုပ်ပြမှာပဲအဲ့တော့နတ်တွေကလည်းကိုကမေတ္တာပို့တယ်အမျှဝေတယ်ဆိုတော့သူတို့ကလည်းကိုယ့်အပေါ်မှာခင်မင်ကြတယ်ခင်မင်တော့စောင့်ရှောက်ပါလေဆိုတော့လူတွေမသိလိုက်တဲ့ကိစ္စကိုနတ်ကနေထိနေစောင့်ရှောက်ပေးတယ်ပေါ့ဒါမျိုးဆိုလို့တာနော်ကြည့်ပါလားဒီအခန်းရာဇဝင်ကိုကြည့်မယ်ဆိုလို့ရှိရင်ကျန်စစ်မင်းကျန်စစ်သားဟာအနောယထာကနေပြီးတော့ဖမ်းဆီးမလို့လိုက်တဲ့အခါသူပြေးရတယ်ပြေးတဲ့အခါမှာမြစ်ထဲမှာဖြတ်ပြီးတော့ကူးတဲ့အခါကျတန်ငါလေတစည်းကနေပြီးတော့ဟိုဘက်ကန်းကိုပုတ်ပေးဟာအဲ့ဒါကနတ်ကကူညီတာတကယ်နတ်ကတန်ငါလေအောင်ဆောင်ပြီးတော့သူ့ကိုကယ်တင်ပါနောက်ဆုံးကြတော့နတ်ကမဟာဂီရိနတ်လို့ဆိုတယ်သူနဲ့ဆူတောင်းပဲအတိတ်ဘဝတော့ကသူနဲ့တူတူချစ်ခဲ့တဲ့မိတ်ဆွေသူကနေပြီးတော့ကူညီတယ်လို့သူတို့ပြောတယ်အဲ့တော့လောကမှာလည်းတစ်ခါကူညီမှုတွေရှိတယ်အဲ့တော့ကူညီတယ်ဆိုတာနတ်ကြီးကအချွန်တက်နဲ့ဆင်းလာပြီးဒီလိုကူတာမဟုတ်ဘူးအဲ့လိုဆိုရင်လည်းလူကကြောက်ပြီးတော့ပြေးမှာလေနတ်မြင်လူကမကြောက်ဘူးမထင်နဲ့ကြောက်ပြီးပြေးမှာပဲအဲ့ဒါကြောင့်မလို့နတ်မြင်တဲ့အခါကျတော့လူတွေဟာကြောက်လာမှာဆိုတော့နတ်တွေကလည်းလူတွေကိုကူညီတဲ့အခါမှာလူတယောက်ယောင်ပဲဆောင်ပြီးတော့ကူညီတာပေါ့ဒီလိုဆိုတာနော်ကိုကနေဘူးထဲမှာရက်ပြီးတော့ကားဆောင်နေတယ်ဘာစကားကမလာနိုင်ဘူးသွားကျင်နေတယ်သို့တော့နာနာဖြတ်သွားတဲ့ကားတစ်စီးကလူကြုံလို့တင်သွားတယ်ဆိုတာတွေရောမကြုံတတ်ဘူးလားနတ်ကမားတယ်ဆိုတာတခါတည်းအဲ့ဒါမျိုးလို့ပြောတာနော်ကိုသွားကျင်တဲ့ကိစ္စတခုကိုလို့ချင်တာလေးတခုဟာခါတလေရှော့ဆွေလူနဲ့ကုညီပဲလူနဲ့သိသည်ဖြစ်စေမသိသည်ဖြစ်စေကိုကုညီသွားတဲ့လူတွေနဲ့ကြုံတတ်တယ်ကောအဲ့ဒါကြောင့်မလို့ရက္ခန္တုသဗ္ဗဒေဝတာနတ်တွေကဆောင်းလျှောက်ပါစေကုညီပါစေသဗ္ဗဗုဒ္ဓလူဘဝေနပရာတုခိထွန်တုတေဘုရားကိုအာယုံပြုပြီးတော့ရလိုက်တဲ့ကုသိုလ်တွေဟာချမ်းသာဒုက္ခကိုပေးနိုင်တယ်ကုသိုလ်အမှချမ်းသာဒုက္ခကိုပေးနိုင်ဒါကြောင့်မို့ဘုရားကိုအာယုံပြုတယ်ဘုရားကိုအာယုံပြုလို့ဖြစ်ပေါ်လာတဲ့ကုသိုလ်စိတ်တွေကိုယ့်ရင်နဲ့နှလုံးထဲမှာဖြစ်လာရင်အဲ့ဒီကုသိုလ်တရားတွေကလူတွေရဲ့တဏ္ဍာမှာချမ်းသာဒုက္ခကိုဖြစ်ပေါ်စေတယ်ဒါကကုသိုလ်ကမှချမ်းသာဒုက္ခကိုဖြစ်စေတယ်ဆိုတာဒါအမှန်ပဲကုသိုလ်ဆိုတာအနဝိဇ္ဇဒုက္ခဝိပါကလက္ခဏာပြစ်ကင်းပြီးတော့ချမ်းသာဒုက္ခကိုဖြစ်စေတတ်ကုသိုလ်အဲ့ဒါကြောင့်မလို့ကုသိုလ်ကောင်းမှုဆိုတာတော့ကြဘုရားကိုအာယုံပြုလိုက်လို့ရလာတဲ့ကုသိုလ်တရားကိုအာယုံပြုလိုက်လို့ရလာတဲ့ကုသိုလ်ပင်္ဂါကိုအာယုံပြုလိုက်လို့ရလာတဲ့ကုသိုလ်အဲ့ဒီကုသိုလ်ရဲ့ဆွမ်းအားကြောင့်ချမ်းသာကြပါစေဒီလိုဆိုပါအဲ့တော့အဲ့ဒါလို့ဘုရားတရားတန်ခါမနဲ့မိုးလင်းတဲ့ချိန်လေးမှာဘုရားတရားတန်ခါယရဏသုံးပါးကိုအာယုပြုလိုက်မယ်ဆိုရင်မင်္ဂလာတွေလည်းဖြစ်လာမယ်နတ်တွေကလည်းကိုယ်ဆောင်းရှောက်လာမယ်ချမ်းသာဒုက္ခဆိုတာလည်းရလာနိုင်တယ်တို့အကြောင်းတရားတွေကိုပြောပြမလို့ရင်တော့မရဘူးပေါ့နော်ဘုဒ္ဓနာမှာကောင်းကျိုးချမ်းသာကိုလိုချင်ရင်ကောင်းကျိုးချမ်းသာရခြင်းရဲ့အကြောင်းကိုတော့ဒါကတော့သဘာဝပဲလေဒါကတော့သဘာဝမလုံးလို့ကတော့ဘာမှမရဘူးဆိုတာသိချဟုတ်အဲ့တော့လုံးချ6ရှမ်းနိုင်တဲ့အလုပ်မျိုးကိုလုပ်ချနောက်တစ်ခုကျတော့ဘာလို့ဆိုဘုရားကိုအာယုပြုတဲ့သဘောမဟာကရုဏိကောနာထောဟိတယတဗ္ဗပါဏိနာပုရိသဝပါရမီတဗ္ဗပတ္တောတံဘောဓိဗုဒ္ဓမဘုရားကိုအာယုပြုလိုက်တယ်ဘုရားဘတ်တဘာတွေဒုက္ခရောက်နေတာကိုအမှန်တမ်းမှသနာတယ်ဒုက္ခရောက်နေတယ်ဆိုတာရှိနော်ဒုက္ခရောက်တယ်ဆိုတာလူတွေကထင်တယ်လူတိုင်းဒုက္ခမရောက်ဘူးလို့ထင်တယ်ဟုတ်တယ်မရောက်တဲ့ဒုက္ခမရောက်ဘူးသို့တော့လူတိုင်းရောက်နေတဲ့ဒုက္ခကိုသိရလူတိုင်းဒုက္ခဘာရောက်နေတယ်ဆိုရင်တနေ့ပြီးတနေ့အိုးလာတဲ့ဆရာဒုက္ခ
နာတဲ့ဗျာတိဒုက္ခတည်တဲ့ပရဏဒုက္ခလူတိုင်းမရောက်ဘူးလားအဲ့ဒါကတဘဝလားဘဝပေါင်းမြောက်များစွာလားအဲ့ဒီဒုက္ခကဘာလူမျိုးဖြစ်ဖြစ်ဘာဘာသာဝင်ဖြစ်ဖြစ်နော်လူရလာတာနဲ့တတိုင်တဲ့ပူခြင်းဆင်းရဲဒါခြင်းဆင်းရဲတေခြင်းဆင်းရဲလွတ်တဲ့လူရှိရအဲ့တော့လူတွေဟာအလုံးဒုက္ခရောက်နေကြတယ်အဲ့ဒါသနာစရာကောင်းကောင်းမင်းခေါ်ဒီပြင်ဒုက္ခဆိုတာရောက်ချင်မှရောက်တယ်လေစာဝန်ကြီးမပြေလဲတာလူတိုင်းမဟုတ်ဘူးစီးပွားရေးမပြေလဲတာလည်းလူတိုင်းမဟုတ်ဘူးလူတိုင်းဖြစ်နေတဲ့ဒုက္ခကပူခြင်းဆင်းရဲဒါခြင်းဆင်းရဲတေခြင်းဆင်းရဲပဲအဲ့ဒါကနေရှောင်လွဲလို့မရဘူးအဲ့ဒါတွေကိုပြင်ပြီးတော့မြတ်စွာဘုရားကဒီအိုခြင်းဆင်းရဲနာခြင်းဆင်းရဲတေခြင်းဆင်းရဲတွေကလွတ်တဲ့နိလန်းကိုရရှိဖို့ဆိုပြီးတော့အမတမကရုဏာကြီးမားတဲ့မြတ်စွာဘုရားဟာပါရမီတွေကိုဖြည့်ကျင့်ပြီးတော့ထိုအိုခြင်းဆင်းရဲနာခြင်းဆင်းရဲတေခြင်းဆင်းရဲကလွတ်မြောက်ရလေလွတ်မြောက်ကြောင်းဖြစ်တဲ့တရားသူတရားမြတ်ကိုသိအောင်ကြိုးစားခဲ့လို့တရားဖြစ်ပြီးရောက်သွားတယ်အဲ့ဒါဟာမှန်ကန်သောစကားတစ်ခုပဲလုံးဝလွဲမှားခြင်းမရှိဘူးအဲ့ဒီမှန်ကန်သောစကားကိုဆိုရတဲ့ကြောင့်အာလုံးတ attva တွေချမ်းသာကြပါစေလို့ဒါသစ္စာဆိုပြီးတော့မေတ္တာပို့တဲ့ဘောပဲနော်ဟောနောက်တစ်ခုကဘာပြောတော့ဆိုလောကလူတွေကဘယ်ကိစ္စဖြစ်ဖြစ်အောင်မြင်ကြတာအောင်မြင်တယ်ဆိုတာအောင်မြင်ပြီဆိုလို့ရှိရင်အောင်တဲ့ပုဂ္ဂိုလ်ရဲ့ခုံကိုအာယုပြုတာဟာဒါမှန်ကန်တဲ့တော်ဝါကြပိုက်ဆံလိုချင်ရင်ပိုက်ဆံရှိတဲ့ပုဂ္ဂိုလ်စီသွားရမှာလားပိုက်ဆံမရှိတဲ့ပုဂ္ဂိုလ်စီသွားရမှာပိုက်ဆံရှိတဲ့ပုဂ္ဂိုလ်စီသွားမှာပိုက်ဆံရနိုင်မှာပေါ့နော်ပညာလိုချင်ပညာရှိတဲ့ပုဂ္ဂိုလ်စီသွားရဒါသဘာဝပဲအဲ့တော့အောင်မြင်ခြင်းအောင်ဝဲရတဲ့ပုဂ္ဂိုလ်စီပဲသွားတဲ့ဟောအဲ့ဒါကြောင့်မလို့ဒီကာထာလေးဆိုထားပုံကိုကြည့်အောင်ဆယံတော်ဘောဓိယပူလေတတ္တနာနန္ဒီဝတ္တနောတတ္တနာနန္ဒီဝတ္တနောဆိုတာတာဂိဝင်မင်းသားတွေထဲမှာအလွန်နှစ်သက်မှုကိုတာဂိဝင်မင်းတွေရဲ့တာဂိဝင်လူမျိုးတွေရဲ့နှစ်သက်မှုကိုတိုးပွားစေတတ်တယ်နော်ရသော်ဘုရားသခင်ကိုရောမြတ်ဆယံတော်ဘောဓိယပူလေဘောဓိပင်ရင်းမှာမနတ်ရဲ့ရံကိုအောင်ခဲ့တယ်တာဂိဝင်မင်းတွေရဲ့နှစ်သက်မြတ်နိုးမှုကိုချီးပွားစေတတ်တဲ့တိုးတက်စေတဲ့ဘုရားလောင်းဟာဘောဓိပင်ရင်းမှာအောင်ပွဲကြီးရခဲ့တယ်ဒါဟုတ်တယ်မှန်တယ်နော်လုံးဝအဆုံးမရှိတဲ့အောင်ပွဲကြီးကိုရတယ်ဧဝမေဝဇေယောဟောတုတဲ့အဲ့ဒီလိုအောင်မြင်မှုကျွန်တော်မှဖြစ်ပါစေဒါနဲ့ရွေးရှိဖို့ဆန္ဒကိုပြောဆန္ဒရှိရင်တကယ်ဆန္ဒကြည့်လို့ရှိရင်ဖြစ်လာတာပဲနော်အဲ့ဒါမျိုးဘုဒ္ဓနာမှာဖြစ်ပါလေဧဝမေဝဇေယောဟောတုဇေယတုဇေယငင်္ဂလေးအောင်မြင်မှုရအောင်မင်္ဂလာတွေမှာအောင်မြင်မှုကိုကျွန်တော်ရချင်ပါတယ်ရပါရစေပါလို့ဆိုတဲ့ဆန္ဒပြုတဲ့အခါကျအဲ့တော့မနေ့အိယာကထားပြီးတော့ဒီနေ့လုပ်ငန်းကိုင်တာတွေလုပ်เสียရှိတယ်သွားเสียတွေရှိတယ်လာเสียတွေရှိတယ်ဘဝမှာအောင်မြင်မှုကိုရချင်တယ်ဒါကြောင့်မို့အောင်ပွဲရတဲ့မြတ်စွာဘုရားရဲ့ခုံကိုခိတ္တခဏလေးအာယုပြုပြီးတော့ကျွန်တော်လည်းပဲအောင်မရစေပါလို့ဆိုဒါအတောင်းနဲ့အကျိုးမစီလျော်ဘူးလားစီလျော်တယ်ဘုရားကကိုယ်မှားတာမဟုတ်ဘူးဒါကကိုယ့်ရဲ့ရင်ထဲနှလုံးထဲမှာဒီဆန္ဒတွေကြီးပွားလာအောင်လုပ်တာပဲဖြစ်တယ်နော်အဲ့ဒါလို့မှန်မှန်ကန်ကန်သိဖို့လိုအပ်တာပေါ့ဟောနောက်ကြတော့ကြည့်အဲ့ဒါနဲ့ဆက်ပြီးတော့ပြောပုံကအပရာဇိတပန္လင်ကေတိတေပုထုဝိပုဂ္ဂလေအဘိတေကေသဗ္ဗဗုဒ္ဓနာဧကတတောပမောဒတိဘုရားအဆုစုဟာအပရာဇိတပလင်တဲ့ဘောဓိပင်အောက်ကအမတန်ထူးမြတ်တဲ့မြေလွှာမှာပရာဇိတပလင်တဲ့မှာနေပြီးတဲ့အခါကျတော့ဘုရားရှင်အားလုံးနေရဲ့ဂုဏ်ဓုဝိတေသတွေရရှိတော်မူခဲ့ကြရရှိသည့်အတွက်ကြောင့်လောကမှာအမျက်ဆုံးဖြစ်လို့ဝမ်းသာကြည်နူးမှုကြုံရတယ်ကျွန်ုပ်လည်းပဲအဲ့ဒါလို့အကောင်းဆုံးအညွန့်ဆုံးအမျက်ဆုံးကိုရပြီးဝမ်းသာကြည်နူးရစေဒီလိုဆိုလိုတာနော်အဲ့ဒါကြောင့်မလို့ဒီဘုရားကိုအာရုံပြုပြီးတော့ဝမ်းမြောက်ဖွယ်ဖြစ်တဲ့ရင်နဲ့နှလုံးထဲမှာကြည်နူးဖွယ်ရာတွေကိုဒီလိုအာရုံပြုတာဟာဒါအရှိပိုင်းက
ထက်သွင်းပြီးတော့မနေ့ပိုင်းမှာဆင်ញင်စဉ်းစားဖို့ပြောတယ်အဲ့တော့ကောင်းသောနာနဲ့ခင်းဖြစ်ဖို့ကောင်းသောလက်ခတ်နဲ့ကြုံဖို့ဆိုတာကလက်ခတ်ဆိုတာကောင်းကင်ကလက်ခတ်တွေကိုကြည့်ပြီးဗေဒင်ဆရာတွေကတော့တွက်ကြလိုက်ပေါ့နော်ဒီကနေ့လက်ခတ်ကောင်းတယ်တော့မဟုတ်ရက်ကောင်းတယ်ရက်မကောင်းမှုနဲ့ပြောကြတယ်လေဒီနေ့ကပြဿနာကြီးဒီနေ့ကရက်ရစားနဲ့ဆိုပြီးတော့ရက်ကောင်းတယ်မကောင်းဘူးရွေးချတယ်ပေါ့လားခဏအထိဗုဒ္ဓဘာသာတွေရွေးတော့ပဲရက်ရွေးတာဟာတော့နော်အစွဲလန်းဘလောက်ကြီးတယ်ဆိုတာကြည့်မြတ်စွာဘုရားကဟောထားတာရက်ရွေးခိုင်းတာမဟုတ်ဘူးရက်မရွေးခိုင်းဘူးမြတ်စွာဘုရားကဘာဟောလဲလို့ဆိုရင်သူနဲ့ခတ်တံသူမင်္ဂလာတုပ္ပဘာတံသူဟုတ်ထိတံသူခနောသူမို့တော်စာသူဣဋ္ဌံဇမစာတိသူဘယ်နေ့ပဲဖြစ်ဖြစ်ရရတာပဲဖြစ်ဖြစ်ပြတ္တရာပဲဖြစ်ဖြစ်ဘယ်နေ့ပဲဖြစ်ဖြစ်ဘယ်လက်ခတ်နဲ့ပဲရှင်းနော်ကောင်းတဲ့အလုပ်တွေလုပ်လို့ရှိရင်ကောင်းတဲ့လက်ခတ်လို့မှတ်ပါဒါပြောတယ်နော်မကောင်းတာလုပ်ရင်မကောင်းတဲ့လက်ခတ်မနဲ့အိယာထားပြီးဒေါသထွက်နေပဲဆိုရင်အဲ့ဒါလက်ခတ်ဆိုးနေပြီလို့မှတ်ပြီနော်မနဲ့အိယာထားပြီးတော့မေတ္တာပို့ပြီးတော့ဘုရားကိုအာရုံပြုစိတ်ကြည်နူးနေဒါကောင်းသောလက်ခတ်ပဲကောင်းသောလက်ခတ်ဖြစ်တယ်ဒီလိုဆိုလို့တာကောင်းကင်ကလက်ခတ်ဆိုတာကိုယ်တည်းမဆိုင်ဘူးတဲ့950သတ်ထဲမှာလည်းအတိလင်းဆိုထားတာရှိတယ်နက္ခတံပฏิမာနန္တံအထောပါလံဥပိစ္ဆကံတချို့ကဒီနေ့နက္ခမကောင်းသေးဘူးဒီလနက္ခမကောင်းသေးဘူးနက္ခမကောင်းလို့ဘာမှမလုံးနဲ့အောင်ဒီတိုင်းနေမလုံးနဲ့အောင်ဆိုင်ရင်နဲ့ဒီပြင်လူတယောက်ကကူးပြီးတော့ရသွားကိုမလုံးလိုက်ရဒီလိုဟာမျိုးတွေရှုံတတ်တယ်နော်ကိုကနက္ခမကောင်းသေးလို့ဆိုမလုံးတယ်ဇန်တဲ့လူကနေပြီးတော့လှုပ်သွားဟောကိုမရလိုက်ဘူးအဲ့တော့ဘုရားလောင်းတွေကဘာပြောလဲနက္ခတံပฏิမာနန္တံအထောပါလဥပိစ္ဆကနက္ခကောင်းတဲ့အချိန်ကိုမျောလင့်နေတဲ့လူမိုက်ကိုတဲ့အကျိုးတရားတွေလက်လွတ်ဆုံးရှုံးသွားစေတယ်အထောအထတနက္ခတံကောင်းကျိုးချမ်းသာကိုလိုချင်တဲ့ဟာအရာဖို့ရအရေးကြီးဆုံးပဲတဲ့အဲ့ဒါကကောင်းတဲ့နက္ခတ်ပဲကိုလိုချင်တာရတယ်ကောင်းတဲ့နက္ခတ်ပဲကိဉ္ကရိတန္တိတာရကကောင်းကင်ဘောကခြေတွေကကိုဘာတတ်နိုင်မှလဲဒီလိုဆိုထားတာနော်အဲ့ဒါကြောင့်မလို့ပုဗ္ဗန္နတုတ်မှာမြတ်စွာဘုရားဟောထားတဲ့အတိလင်းနန္ဒခင်းမှာတဲ့အပြစ်ကင်းတဲ့အတွေးတွေတွေးမယ်အပြစ်ကင်းတဲ့အပြောတွေပြောမယ်အပြစ်ကင်းတဲ့အလုပ်တွေကိုလုပ်မယ်ဆိုလိုတာကနန္ဒခင်းမှာကာယတုစရိုက်ဝစီတုစရိုက်မနောတုစရိုက်ဆိုတဲ့အကျင့်တရားတွေကျင့်ကြံပြုတ်ကုန်အထုတ်မယ်ဆိုရင်အဲ့ဒီနန္ဒခင်းဟာကောင်းသောနန္ဒခင်းမှာနေ့လည်ခင်းမှာကောင်းတာပြောတယ်ကောင်းတာတွေးတယ်ကောင်းတာပြောတယ်ကောင်းတာလုပ်တယ်ဆိုလို့ရှိရင်လေကောင်းတဲ့နေ့လည်ခင်းဖြစ်ပါတယ်ညနေခင်းမှာလည်းပဲအပြစ်ကင်းတဲ့အတွေးတွေတွေးတယ်အပြစ်ကင်းတဲ့စကားတွေပြောတယ်အပြစ်ကင်းတဲ့အလုပ်တွေလုပ်လို့ရှိရင်ကောင်းသောညနေခင်းဖြစ်ပါတယ်ဒီလိုဆိုလို့လားနော်အဲ့ဒါကြောင့်မလို့ကောင်းတာလုပ်တဲ့ပုဂ္ဂိုလ်ဖို့ဟာဘယ်တော့ဖြစ်ဖြစ်လက်ခတ်ကအကောင်းမယ်တဲ့အဆိုးမရှိသို့တော့လူတွေကအကောင်းအဆိုးဆိုတာလက်ခတ်ကိုပဲသွားရှာတယ်ကိုယ့်ရင်ထဲကဟာကိုတော့မေ့နေတယ်စဉ်းစားကြည့်ကိုယ့်တဏ္ဍာမှာဖြစ်နေတဲ့လောဘတွေဒေါသတွေမာမာနတွေအိတ်တာတွေကိုတော့အကောင်းထင်နေကြနော်အဆိုးကအဲ့ဒါအပင်ငရဲချတာသူတို့ကချနော်ဘယ်သူကမှကိုယ်လာဆွဲမခေါ်ဘူးဆွဲခေါ်သွားတာကကိုယ်ရင်ထဲဖြစ်တဲ့လောဘဒေါသနဲ့ဆွဲခေါ်သွားတာလေကြည့်ကြည့်လောကမှာလူဆိုးဖြစ်တယ်ဒီရာဇဝမှုကိုကျူးလွန်တယ်ဆိုတဲ့သူတွေဟာဘယ်သူကသူ့ကိုကျူးလွန်ခိုင်းတာတော့သူ့စိတ်ကပဲကျူးလွန်တာဟုတ်လားသူ့တဏ္ဍာမှာဖြစ်တဲ့အကုသိုလ်တရားတွေကဒီအလုပ်တွေကိုလှုပ်စေခံရတော့ဘယ်သူခံရတော့သူပဲခံရတာပဲလေအဲ့ဒါကြောင့်မို့လို့ကိုယ်ရင်ထဲမှာဖြစ်တဲ့အရာတွေဟာကိုယ်စိတ်ထဲမှာဖြစ်တဲ့မကောင်းတဲ့သဘောထားတွေခန္ဓာမှာကြောက်ဆံကောင်းအပင်ငရဲဆိုတာဒီဘက်ကလာမချဘူးကိုယ်ကချနော်ကိုယ်ရင်ထဲမှာဖြစ်တဲ့လောဘဒေါသမောဟဆိုတဲ့ဒီတရားတွေကအပင်ကိုချတာဘယ်လိုလုပ်အပင်ချတော့ဆိုတော့ကိုယ်စိတ်ထဲမှာဖြစ်ရင်ကိုယ်ပဲခံမှာလေဒီနေရာမှာကြည့်နဲ့ကိုယ်ရုပ်ခန္ဓာကိုယ်ကြီးမှာဖြစ်တဲ့ယောဂဝေဒနာဘယ်သူခံရတာတော့
ဟုတ်တယ်လေဆေးရုံသွားစမ်းလိုက်လို့ HIV positive ဆိုရင်ဘယ်လိုခံရမှာတော့ CBB positive ဆိုလဲကိုယ်ပဲခံရမှာပဲဟုတ်တယ်မလားကိုယ်ထဲမှာဖြစ်တယ်အဲ့ဒါကြတော့လူတွေကကြောက်တယ်လေအဲ့ဒါလူတွေကြောက်တယ်ဖြစ်တဲ့ကြောက်စရာကောင်းတာဘာလို့ဆိုရင်ကိုယ့်ရဲ့စိတ်အစဉ်ထဲမှာ mental process တွေမှာဖြစ်နေတဲ့ positive တွေကပိုကြောက်စရာကောင်းတယ်စိတ်ထဲမှာဖြစ်နေတဲ့လောဘစိတ်ထဲမှာဖြစ်တဲ့ဒေါသစိတ်ထဲမှာဖြစ်တဲ့မောဟအိတ်တာတွေမာမနာတွေဒါတွေကပိုကြောက်စရာကောင်းတယ်ဒါတွေကသွားဆန်းလိုက်တယ် positive ဖြစ်နေဟုတ်ကဲ့အပင်ငယ်ရဲ့ချတာသူတို့ကချတာ HIV ကလည်းပဲအပင်ငယ်ရဲ့မချဘူးစီပိုးပြီးကလည်းအပင်ငယ်ရဲ့မချဘူးရုပ်ခန္ဓာမှာဖြစ်တဲ့ယောဂဝေဒနာဆိုတာဒီဘဝတစ်ခါပဲသိမှာဘယ်သူမှနှစ်ခါသိတဲ့လူမရှိဘူးယောဂမရှိတဲ့လူရောမသိဘူးလားသိတာမောသူကတော့အရင်သိရင်သိသွားတာတစ်ခါတည်းယောဂရှိတဲ့လူကတမြင်းမြင်းနဲ့မသိတဲ့လူကရှိသေးတယ်နော်ယောဂရှိလဲတူတူပဲမရှိလဲတူတူပဲသိမှတူတူပဲသိတာဖြစ်ပဲတဘဝမှာတစ်ခါပဲသိကြတာနော်အဲ့တော့တကယ်ကြောက်တရားကောင်းတာကရုပ်ခန္ဓာမှာဆွဲကပ်တဲ့ယောဂမဟုတ်ဘူးစိတ်မှာဆွဲတဲ့ယောဂကြောက်ဆက်ကောင်းတာအဲ့တော့ဘုဒ္ဓနာမှာလောဘတွေဒေါသတွေမောဟတွေဒါတွေကိုလဲအောင်ဂရုစိုက်တာဆွလို့တယ်နော်အဲ့ဒါလို့ဆွလို့လားအဲ့ဒါလို့လောဘဒေါသမောဟတွေလဲအောင်ကြိုးစားတဲ့အချိန်ဟာသူ့နဲ့ခတ်တန်ကောင်းသောနဲ့ခတ်တဲ့ကိုသူ့မင်္ဂလာရှိဆုံးအချိန်ပဲတဲ့အဲ့ဒီအချိန်နော်စိတ်ဆိုးနေတဲ့အချိန်ဟာမင်္ဂလာမရှိဆုံးအချိန်ပဲလို့ဒီလိုမှတ်စိတ်မဆိုးဘူးမေတ္တာဘာဝတာပွားနေတယ်တယောက်နဲ့တယောက်ပြည့်မြတ်များရှိနေတယ်မိတ်ဆွေပဲပြတ်ဘူးတဲ့ကောင်းမင်္ဂလာရှိတဲ့အချိန်တစ်ခုပဲလို့ဒီလိုမှတ်ဥပ္ပဘာတံဖရာတရားတန်ခါကိုအာယုံပြုပြီးတော့နိုးလာလို့ရှိရင်ကောင်းသောမိုးတောက်ခြင်းနဲ့ကောင်းသောနနဲ့ခင်းဖြစ်လာတယ်သူ့ဝိထိတအဲ့ရကဒုထလာတဲ့နော်နှုတ်ခမ်းကြီးစူပြီးတော့နိုးထတာမဟုတ်ဘူးအများတတ္တဝါတွေချမ်းသာကြပါစေဆိုတဲ့အတွေးလေးနဲ့နိုးထလာရင်ဒါအကောင်းဆုံးအိယာကထားခြင်းပဲဖြစ်တယ်ပေါ့အဲ့ဒါလို့နေ့စဉ်နဲ့ညကိုယ့်ဘဝမှာအကောင်းဆုံးမိုးတောက်ချိန်ဖြစ်ဖို့နဲ့အကောင်းဆုံးအိယာကထားခြင်းဖြစ်အောင်ကြိုးစားတဲ့မို့လားကြိုးစားရမှာဒါတွေကိုဖြစ်အောင်ကြိုးစားနော်အဲ့ဒါလို့ကြိုးစားဖို့ဆိုလိုတာဒါတွေကဘာတဲ့အရေးကြီးတော့ဆိုရိတ်တာသွားပြီးတရားဝင်ဖို့တဲ့အရေးကြီးတယ်နေ့စဉ်လုပ်နေတဲ့အလုပ်တွေကဟုတ်ကဲ့လားကိုယ်အိမ်မှာနေထိုင်ရင်းနဲ့ကောင်းလောမိုးတောက်ဖြစ်ဖို့ကောင်းလောနှက်ခတ်နဲ့ကြုံတဲ့အချိန်ပိုင်းဖြစ်ဖို့ကောင်းတဲ့မင်္ဂလာရှိတဲ့အချိန်ဖြစ်ဖို့ရာဘုဒ္ဓနာမှာကောင်းတဲ့စိတ်ဓာတ်တွေဖြစ်နေအောင်ကြိုးစားရမယ်မေတ္တာပွားနေမယ်မစင်မပြေတဲ့သူတွေကရုဏာထားမယ်အစဉ်ပြေတဲ့သူတွေပေါ်မှာမုဒိတာပွားမယ်ဆိုရင်ဒါအဲ့ဒါမှကောင်းမြတ်တဲ့စိတ်တွေလို့ဒီလိုပြောတာနော်အဲ့ဒါလို့နေလို့ရှိရင်ဒုက္ခနောသူမှုဟုတ်တော့စာမေတ္တာပို့တဲ့အချိန်လေးကုသိုလ်ရတဲ့အချိန်လေးဟာအကောင်းဆုံးအချိန်လေးပဲကောင်းဆုံးအချိန်ပိုင်းလေးအဲ့ဒါလို့အကောင်းဆုံးအချိန်ပိုင်းလေးတွေကိုယ်တဏ္ဍာမှာအများကြီးဖြစ်လာအောင်လုပ်ဖို့လိုအပ်တယ်ဒီလိုဆိုလိုတာသူရိဋ္ဌံဗျမ္မာစာရိတုအချင်းသာရိတ္တကောင်းတဲ့ပုဂ္ဂိုလ်တွေကိုပေါ်မှာဒါနကောင်းမှုလုပ်တဲ့အချိန်လေးဟာကိုယ့်အတွက်ကောင်းဆုံးအချိန်လေးပဲဟောဒါကမြတ်စွာဘုရားဟောတဲ့ဂါထာကောင်းသောနနဲ့ခင်ဆိုတဲ့အဓိပ္ပာယ်ရအောင်မြတ်စွာဘုရားဟောတယ်အဲ့တော့အတူချုပ်ပြောလိုက်မယ်ဆိုလို့ရှိရင်လူတွေမှာလှုပ်ရှားမှုနဲ့လှုပ်ရှားမှုလှုပ်ဆောင်မှုကဘယ်နှခုရှိတော့ဆိုရင်စိတ်နဲ့တွေးတာလည်းပဲစိတ်နဲ့လှုပ်တယ်လို့ခေါ်တယ်မနောကံလို့ခေါ်တယ်ကိုနှုတ်ကနေပြောတာကြတော့ဝစီကံလို့ခေါ်တယ်ကိုဒီလက်ရောက်လှုပ်တာကြတော့ကာယကံလို့ခေါ်တယ်စိတ်ထဲကနေပြီးတော့ဒီတောင်းတတာကိုကြတော့ပဏိတိလို့ခေါ်တယ်အဲ့ဒါတွေဟာကုသိုလ်နဲ့ရှင်ပြီးတော့လုပ်မယ်ဆိုတော့ကာယကံအနေနဲ့ကောင်းတဲ့ကာယကံနဲ့ဘယ်လိုလုပ်တော့ဆိုအရာထဲမှာကိုလမ်းလျှောက်သွားတာပဲဖြစ်စေလမ်းလျှောက်သွားရင်ကနေပြီးတော့ဘယ်သူမှခလုံးမထီစူးမကြီးကြပါစေနဲ့ခဲလေးတွေဖယ်သွားတယ်ဆူးလေးတွေဖယ်သွားတယ်လောက်တာလောက်ပုံပြောတာအသေးစိတ်ကစပြီးတော့နော်ကာယကံမေတ္တာတွေထားတယ်နှုတ်ကလည်းဝစီကံမေတ္တာတွေထားတယ်စိတ်ကလည်းပဲမနောကမေတ္တာတွေပွားတယ်ကုသိုလ်တွေနဲ့ကာယကံဝစီကံမနောကကုသိုလ်တွေဖြစ်နေလို့ရှင်အဲ့ဒီကုသိုလ်တွေဟာကိုယ့်အတွက်ကြီးပွားကြောင်း
အမှုတွေကြည့်တယ်ဒါကြောင့်မို့လို့ပဋက္ခိဏံကာယကမ္မကုသိုလ်နဲ့လုပ်တဲ့ကာယကံတွေမှန်သမျှဟာပဋက္ခိဏတိုးတက်ဖို့ကိုကြီးပွားဖို့တိုးတက်ဖို့ပဲဖြစ်တယ်ကောင်းကြီးပွားတယ်တိုးတက်တယ်ဆိုတာဒီနှိမ့်ကြတဲ့အနေအထားတစ်ခုကနေပြီးတော့အစစ်မြင့်လာတဲ့သဘောကိုပြောတာနော်အစစ်မြင့်လာတဲ့သဘောကိုပြောပဋက္ခိဏံကာယကမ္မဝါစာကမ္မပဋက္ခိဏကိုပြောတဲ့စကားကလည်းအပြစ်ကင်းတဲ့စကားဆိုလို့ရှိရင်ပဋက္ခိဏကြီးပွားတိုးတက်ဖို့ဖြစ်လာတယ်ပဋက္ခိဏမနောကမ္မစိတ်ထဲကကြံစည်တဲ့အမှုတွေကလည်းပဲကြီးပွားတိုးတက်ဖို့အတွက်ဖြစ်လာပဏိတိတိပဋက္ခိဏကိုယ့်ရဲ့စိတ်ဆန္ဒတွေစိတ်ထဲကတောင်းတမှုရည်တန်မှုတွေဟာလည်းပဲကြီးပွားတိုးတက်တဲ့ရည်ရွယ်ချက်တွေဒီလိုဖြစ်လာမယ်အဲ့ဒါလိုကာယကံဝစီကံမနောကံနဲ့အတွေ့အကြုံကြီးဟာကောင်းလာပြီဆိုလို့ရှိရင်ဘာဖြစ်လဲလပန်တတ်ထိပဋက္ခိဏကောင်းမြတ်တဲ့အကျိုးကျေးဇူးတွေကိုသူရလာမယ်တဲ့ဒီလိုဆိုလိုတာဟောပဋက္ခိဏနိကတ္တဝါလလပန်တတ်ထိပဋက္ခိဏလုပ်တဲ့အလုပ်ကိုကုသိုလ်တွေလုပ်တာကုသိုလ်တွေဆိုတာကြီးပွားတိုးတက်ခြင်းအကြောင်းလူတယောက်ဟာစီးပွားလုပ်လို့စီးပွားဖြစ်လာပြီဆိုလို့ရှိရင်ပထမဆင်းရဲတဲ့ဘဝကနေပြီးတော့ဖြိုးစားလိုက်တဲ့အခါတိုက်အိမ်ကနေတဲအိမ်လေးကနေပြီးတော့တိုက်အိမ်ဆောက်လာနိုင်စပိန်လေးဝယ်ရကနေမော်တော်ဆိုင်ကယ်ဝယ်လာနိုင်မော်တော်ဆိုင်ကယ်ကနေပြီးတော့ကားဝယ်လာနိုင်မြင့်မလာဘူးလားစီးပွားရေးနဲ့ပတ်သက်ပြီးတော့အဲ့ဒါလိုမြင့်လာတယ်လို့ပဲစိတ်တွေစိတ်ထားတွေကုသိုလ်တရားတွေကိုလည်းတိုးမြင့်လုပ်တဲ့အခါလူတယောက်ဟာမြင့်လာတာပဲဘဝနော်ဘဝတစ်ခုနဲ့တစ်ခုကသူကမြင့်သွားအဲ့ဒါကိုပြောတာပဋက္ခိဏတိကတ္တဝါနလပန်တတ်ထိပဋက္ခိဏကောင်းတာတွေလုပ်တဲ့ပုဂ္ဂိုလ်တရားမှာကောင်းတဲ့အကျိုးတွေကိုရလာတဲ့အတွက်ကြောင့်သူကအဆင့်မြင့်ပြီးတော့သွားတယ်တေအဋ္ဌလတ္ထဒုက္ခိတာဝိရုံလာဗုဒ္ဓတာအဲ့ဒါလို့ကောင်းကျိုးချမ်းသာတွေရလာပြီဆိုလို့ရှိရင်ဒုက္ခိတကိုယ်စိတ်တရားချမ်းသာတယ်ဝိရုံလာဗုဒ္ဓသာသနာရသော်ဗျာသာသနာမှာစီပင်လာတယ်ဆိုတာဘာပြောတာလဲဆိုတော့သူကကိုကျင့်သီလတွေနဲ့လည်းပြည့်စုံလာတယ်ကမ္မထာနေနှလုံးသွင်းလာနိုင်တယ်ဘာဝနာကျင့်စဉ်တွေကျင့်လာတယ်နော်ဘာဝနာကျင့်စဉ်တွေကျင့်လာလို့ဝိပဿနာတရားတွေအချိန်ချင်းအားထုတ်လာနိုင်တယ်တိုးတက်လာတယ်မသိသေးတာတွေသိလာတယ်ဘုရားတရားတော်တွေနဲ့ပတ်သက်ပြီးတော့အဆင့်မြင့်လာတယ်ဒီလိုဆိုလိုတာအဲ့ဒါလို့ဖြစ်အောင်ဖြစ်လာနိုင်တယ်တဲ့အဲ့ဒါလို့ဖြစ်လာဖို့အတွက်ကျမ်းမာဖို့လို့ဘာလို့လိုအပ်လို့အားလုံးတ attva တွေကိုကျမ်းမာကြပါစေဆိုတာနဲ့နောက်ကနေအရောဂဒုက္ခိတဟောထမထတဗေတိညာတိဝိတဲ့ဆွေတွေမျိုးတွေနဲ့အတူတကွအရောဂယောဂကင်းကြပါစေဒုက္ခိတကိုယ်စိတ်နဲ့ပြချမ်းသာကြပါစေလို့မနေ့ပိုင်းမှာဒါမေတ္တာပွားတာပဲပေါ့နော်အဲ့ဒါလို့မေတ္တာနှလုံးသားနဲ့ကိုယ်ဟာနေတိုင်းပြီဆိုလို့ရှိရင်ကိုယ့်ရဲ့စိတ်ကလေးဟာဗဒမစင်ကြဲလာတဲ့စိတ်ကလေးနဲ့ကုသိုလ်တွေဖြစ်လာလို့ရှိရင်ခုနကပြောခဲ့တဲ့ကာယကံတွေဝစီကံတွေမနောကံတွေဟာအထက်ကိုတိုးတက်မြင့်မားစေတဲ့ကာယကံဝစီကံမနောကံတွေပဲဖြစ်တယ်တဲ့ဒါကြောင့်မို့လို့ရသော်ဘုရားသခင်ကိုရောမြတ်ကအာဒီပုဗ္ဗန္နတုတ်ကိုချင်းချုပ်တယ်လို့ဖော်ထားတာဖြစ်တယ်တရားနာပရိသတ်ပေါင်းသူတော်ကောင်းတို့ဟာဒီပေကြီးထဲမှာပါတဲ့ရှေးဆရာတွေစီရင်ထားတဲ့ဂါထာတွေရောရသော်ဘုရားဟောထားတဲ့ဂါထာတွေရောဒီဂါထာတွေအတိုင်းနာနဲ့မိုးတော့အလင်းရောက်တဲ့အချိန်မှာဖြစ်စေနေ့လယ်အခါမှာဖြစ်စေညနေအခါမှာဖြစ်စေဒီလမ်းစဉ်အတိုင်းจิตကြုတ်ကိုအထုတ်သွားကြမယ်ဆိုလို့ရှိရင်ကောင်းသောနာနဲ့ခင်ကောင်းသောနေ့လည်ခင်ကောင်းသောညနေခင်ဆိုတဲ့အချိန်ပိုင်းတွေနဲ့တုံ့ပြန်ပြီးတော့ကောင်းသောဘဝကြီးတစ်ခုလုံးကိုဖြတ်တန်းပြီးတော့ကောင်းတဲ့ဘဝကနေပြီးတော့နောက်ဆုံးမှာတဏှာဥက္ကလွတ်တဲ့နိဗ္ဗာန်ဆိုတဲ့ချမ်းသာဒုက္ခကိုမျက်မှောက်ပြုနိုင်ကြမှာဖြစ်တယ်လို့ကိုယ်စီသဘောကျပြီးတော့ပုဗ္ဗန္နတုတ်လာကျင့်စဉ်အတိုင်းမိမိဘဝတိုးတက်လာအောင်ရှင်းကြံကြိုးကုပ်အားထုတ်တော်မူနိုင်ကြပါစေကုန်သတည်း